မင်္ဂလာပါခင်ဗျာကျွန်တော်များကန်းတော် channel ကနေပြီးတော့ကြိုဆိုပါရခင်ဗျာအခုတစ်ခါ Facebook မှာအသုံးပြုနေဆိုရင်အောက်ပါ setting တွေကိုပြင်ထားသင့်ပါတယ်အဲ့တော့ဘာကြောင့်လဲဆိုရင် Facebook အသုံးပြုတွေကအမှတ်တမဲ့မိမိရဲ့ setting တွေကိုငကိုအတိုင်း default ထားခြင်းအဖြစ် data တွေ leakage ဖြစ်တာတို့အဟက်ခံရတာတို့ဖုန်းနံပါတ်နဲ့ email တွေသူများသိသွားပြီးတော့မလိုလားအတက်စိတ်အနှောက်အယှက်ပေးစရာတို့ကြုံလာတတ်ပါတယ်ဒါကြောင့်မလို့မိမိရဲ့ Facebook မှာရှိတဲ့ setting တွေကိုအောက်ပါပေါ်ပြပါတိုင်းအလင်းတင်တယ်လို့ပြုပြင်ထားဖို့အတွက်ကိုလေ့လာထားတဲ့ကြောင့်အကြံပြုလိုပါတယ်ခင်ဗျာFacebook ဖွင့်လိုက်ပါ Facebook ဖွင့်ပြီးရင်ကျွန်တော် Facebook ရဲ့ setting ကျွန်တော်ဟိုက် line 3 line menu လေးပေါ့နော်ဟိုက် line 3 line လေးကိုကျွန်တော်နှိပ်လိုက်ပါနှိပ်လိုက်ရင်အောက်ပါအတိုင်းသူ့ရဲ့ setting ထဲမှာပါတဲ့အကြောင်းအရာတွေပေါ်ပါလိမ့်မယ်အဲ့ဒီမှာကျွန်တော် setting and privacy ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်ရမှာဖြစ်ပါတယ်အဲ့ဒီမှာတခါကျွန်တော် setting ထဲကိုဝင်လိုက်ပါအဲ့တော့ကျွန်တော်အဲ့မှာ setting ထဲဝင်လိုက်ရင်ကျွန်တော်အဲ့မှာအောက်ဆင်းသွားလိုက်ရင်ကျွန်တော် privacy ကိုတွေ့ပါလိမ့်မယ်အဲ့တော့အဲ့မှာ privacy setting လေးကိုတစ်ခါထပ်ပြီးကျွန်တော်ဝင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ privacy setting ကိုကျွန်တော်ရောက်ပြီဆိုရင်အလဲကျော်မှာကြည့်လိုက်ပါ how people find and contact you ဆိုတဲ့စာသားရှိတဲ့အကွက်လေးပါအဲ့ဒီမှာကျွန်တော် who can send you friend requests ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်ဆိုတော့ဆိုလိုချင်တာကကျွန်တော်ဘယ်သူပဲဖြစ်ဖြစ်မိတ်ဆွေဖွဲ့တဲ့စာကိုမိသူစီရဖြစ်ဖြစ်မိတ်ဆွေဖွဲ့တဲ့စာကိုကျွန်တော်လက်ခံရရှိနိုင်ပါသလားဆိုပြီးမေးထားပါတယ်ဆိုတော့ကျွန်တော်ဒါကတော့မိသူမဆိုဘယ်သူပို့ဖို့ကျွန်တော်ဒါကတော့မြင်မှုလို့ရတယ်ဘာလို့လဲဆိုတော့ဒါမှလည်းပဲကျွန်တော်မသိတဲ့လူသိတဲ့လူကျွန်တော်အဲ့ရနေကိုခင်ရမယ်ကိုအချင်တဲ့လူကိုကျွန်တော်တို့အဲ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ set တဲ့မှာတော့ကျွန်တော်ကနှိပ်လိုက်ပါနှိပ်ပြီးရင်ဒီမှာ everyone and friend of friends ဆိုတာရှိပါတယ်အဲ့တော့ကျွန်တော်ကမိသူမဆိုပြင်ပဘသူကိုမဆိုကျွန်တော်ကို friend request ပို့ခြင်းတဲ့အခါမျိုးကြရင်ကျွန်တော် everyone setting ကိုကျွန်တော်ထားလိုက်တာကောင်းပါတယ်အဲ့လိုမှမဟုတ်ဘူးကိုကငါကမိတ်ဆွေတွေရှိပြီးအဲ့ဒီမိတ်ဆွေတွေကမိတ်ဆွေကတစ်ဆင့်ပို့တဲ့စာလောက်ပဲ friend request လောက်ပဲလိုချင်တယ်ဆိုရင်တော့ကျွန်တော် friends of the friends ကိုနှိပ်ရမှာဖြစ်ပါတယ်ကျွန်တော် back ကိုသွားလိုက်ပါအဲ့တော့ back မှာကျွန်တော်ကြည့်လိုက်ပါ who can see your friend list ဆိုပြီးတော့ကျွန်တော်ဒီဒုတိယ line တွေ့ပါလိမ့်မယ်အဲ့တော့အဲ့ဒီမှာဆိုလိုချင်တာကတော့ကျွန်တော်ရဲ့တငယ်ချင်းစာရင်းကိုဘယ်သူတွေကိုပေးတွေ့ချင်တာလဲဆိုပြီးမေးတာပါအဲ့တော့ကျွန်တော်ကဘာလို့မဆိုကို Facebook တော့ဝင်ကိုမိတ်ဆွေအပေါင်းအသင်းတွေကိုရဲ့အပေါင်းအသင်းတွေတဲ့တငယ်ချင်းတွေရဲ့နာမည်တွေကိုသိကျင်တယ်ဆိုလို့ရှင်ကျွန်တော် public မှာထားရမှာဆိုတော့ဒါတွေကဆိုရင် public ကတော့ကျွန်တော်ပေးသိစေခြင်းကောင်းပါတယ်ကျွန်တော်မသိစေခြင်းဘူးဆိုရင်တော့ public မထားတာကောင်းပါတယ်ဒါမှမဟုတ်ကျွန်တော်ကကိုရဲ့တငယ်ချင်းတွေလောက်ကိုပဲကိုမှာမိတ်ဆွေဖွဲ့ထားတဲ့တငယ်ချင်းလောက်ကိုပဲပေးသိကျင်တယ်ဆိုရင်တော့ friends ရဲ့အကွက်ကိုနှိပ်ပါအဲ့တော့ကျွန်တော်ကတော့ပြင်ပရနေပြီးတော့ဘယ်သူပဲဖြစ်ဖြစ်ကိုရဲ့ဘယ်သူတငယ်ချင်းတွေရှိတယ်ဘယ်လိုတငယ်ချင်းမျိုးရှိရဆိုတော့ဆက်စုတာကိုမလိုချင်ဘူးဆိုရင်တော့ only me ပဲထားလိုက်ပါဒါဆိုရင်တော့ဘယ်သူမှကျွန်တော်တဲ့ဟာကိုကြည့်လို့မရပါဘူးတငယ်ချင်းစင်းကြည့်လို့မရပါဘူးအဲ့တော့နောက်တစ်ခုကြည့်ရအောင် who can look you up using the email address you provided အကျွန်တော်ပေးထားတဲ့ email address ကိုဘယ်သူကိုပေးကြည့်မှာလဲအဲ့တော့တရားကနည်းနည်းအရေးကြီးလာပြီထင်ပါတယ်ဘာကြောင့်လဲဆိုရင်ဒီ email address ကိုသိခြင်းအပြင်တစ်ဖက်ကကျွန်တော်ကိုဆက်သွယ်နိုင်တယ်ဒါတွေမဟုတ် hack ဖို့အတွက်ကိုစာပို့တာလို့ဘာလို့လှုပ်လာနိုင်ပါလဲဒါကြောင့်မလို့ကျွန်တော်ကဒီဟာကို everyone လို့ထားထားရင်ဘယ်သူမှမဆိုပေါ့နော်ကျွန်တော်ရဲ့ page ရဲ့ဝင်ကြည့်ပြီးတော့ရင်အချက်လက်တွေကိုနှိပ်ယူနိုင်ပါတယ်အဲ့တော့အဲ့လိုမျိုးဆိုရင်ကျွန်တော်ကာကွယ်ခြင်းတော့ everyone မထားတာကောင်းပါတယ်သို့တော့ကိုယ့်ရဲ့မိတ်ဆွေချင်းချင်းကိုပေးသိခြင်းနဲ့မိတ်ဆွေရဲ့မိတ်ဆွေတွေကိုပေးသိခြင်းနဲ့ဆိုရင်တော့ friend of friend เนี่ยဒါမှမဟုတ် friend เนี่ยကိုကျွန်တော်ချက်မှတ်လေးပြလို့ရတယ်အဲ့လိုမှမဟုတ်ကျွန်တော်ပြင်ပလူကျွန်တော်ဘယ်သူ့ကိုမှကိုယ့်ရဲ့ email address ပေးမသိခြင်းဘူးဆိုရင်တော့ကျွန်တော် only me ထားတာတော့အကောင်းဆုံးဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ဒီ Facebook ထဲကဝင်ပြီးတော့ရင်ကျွန်တော် email address ကနေပြီးတော့ဟာတဆင့်ပြီးတဆင့် hack တဲ့အလုပ်ကိုလုပ်သွားနိုင်ပါတယ်။အဲ့တော့ back လိုက်ပါ။တစ်ခါပြန်ပြီးတော့ကျွန်တော် who can look you up using the phone number you provided အဲ့တော့သင်ပေးထားတဲ့
di Facebook mateng betara phone number ku bdu ko pay twet jan le so da ha le an ye chi ba le so ko mait swe chin chin so no pyatana ma chi ba bu a lo a ri akwat thae wan lai ya aw a lo ko mait swe chin chin so pyatana ma chi do do chan lo a lo ko ye mait swe le ya mait swe do mho mait swe ri mait swe yin cha le pay ti jan no di friend of friend and friend ma tha lo ya ba le အဲ့တော့ everyone ဆိုရင်တော့ခုနပြောလို့တခါလေးကိုယ်ကိုနှောက်ရှက်ခြင်းနဲ့လူကိုယ်ကိုဒုက္ခပေးခြင်းနဲ့လူဟုတ်လားဟိုတစုံတစ်ခုပေါ့နှောက်ရှက်မဲ့လူဒုက္ခပေးခြင်းနဲ့လူတွေကဒီဖုန်းနံပါတ်သိရင်ဆက်သွယ်ပြီးတော့ရင်နှောက်ရှက်ပေးနိုင်ပါတယ်ဒါကြောင့်မို့လို့တတ်နိုင်ကို Facebook တချို့တွေဆိုရင်လည်းFacebookကိုကျွန်တော်တို့အကောင့်ယူတဲ့အခါမှာဖုန်းနံပါတ်နဲ့ပေးပြီးတော့ login လောက်ထားတဲ့လူတွေရှိပါတယ်ဆိုတော့အဲ့ဒီဖုန်းနံပါတ်တွေကဒီမှာသာပေါ်နေတတ်ပါတယ်ဒါကြောင့်မို့လို့အဲ့ဒီဖုန်းနံပါတ်နဲ့နှောက်ရှက်ပေးနိုင်ပါတယ် ကိုကမပြခြင်းဘူးမသိစေခြင်းဘူးကိုဖုန်းနံပါတ်ကိုဖေ့စ်ဘွတ်ကနေအများတကာကိုမသိစေခြင်းဘူးဆိုရင်တော့အုံးလိမိထားမှာဖြစ်ပါတယ်သိစေခြင်းတော့ everyone မှာသို့တော်လုံခြုံမှုအတွက်ကတော့အုံးလိမိထားလို့ရှင်စိတ်ချရမယ်လို့ယူဆပါတယ်ဘက်သွားလိုက်ပါပြီးရင် do you want search engine outside of Facebook to link to your profile အဲ့တော့ဒီအကွက်ကိုဝင်လိုက်မယ်အဲ့တော့ကျွန်တော်ရဲ့ profile တွေကို Facebook မှာတော့တခြား search engine တခုခုပေါ့နော်ကျွန်တော်ရှာဖွေတဲ့ engine တခုခုကနေပြီးတော့လှက်ပတ်ပြီးရှာမယ်ဆိုရင်ပေးပြမလားဆိုပြီးတော့မေးထားတာပါအဲ့တော့ကျွန်တော်ဒါတွေကလည်းအန္တရာယ်များပါတယ်ကိုကဒီမှာ log လုပ်ထားပြီးမှတခြား engine တွေကိုကျွန်တော်ခွင့်ပြုပေးထားရင်အဲ့ရနေပြီးတော့ကိုရဲ့ profile တွေကိုလိုက်ရှာမယ်ကိုဓာတ်ပုံတွေသုံးမယ်မလိုတဲ့နေရာသုံးတယ်အနောက်ရှက်ပေးမယ်ဟာလာကျွန်တော်စိတ်ညစ်စရာတွေကျွန်တော်ဖန်တီးလာနိုင်ပါတယ်ဒါကြောင့်မို့လို့ဒီဖြင့် search engine ကနေပေးမသုံးခြင်းဆိုရင်ဒီမှာကျွန်တော်တခါတယ်နိုးပေါ့เนาะဒီကောင်ကိုဒီအမှတ်သားလေးကိုကျွန်တော်ကအော့ဖ်လုပ်ဖို့လိုပါတယ်ဒစ်စေဘယ်ပေါ့เนาะဒစ်စေဘယ်လောက်လိုက်ရင်ဖြင့်ကျွန်တော်ဒီဖြင့်အခြားဆတ်အင်ဂျင်ကနေကျွန်တော်ပရိုဖိုင်းလို့သူဝင်ကြည့်လို့ရမှာမဟုတ်ပါဘူးခင်ဗျာအခုလိုစက်တင်များကိုလိုသလိုပြင်ထားခြင်းဖြင့်ကိုယ့်ရဲ့ Facebook ရဲ့လုံခြုံမှုကိုထိန်းသိမ်းထားနိုင်ပါစေလို့အကြံပြုပေးရစီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အကျိုးဖြစ်ထွက်နိုင်ပါစေလို့